အားလုံးပဲမင်္ဂလာပါဆရာကြည်တော်ရဲ့အိမ်ဆိုတဲ့ဝတ္ထုလေးကိုဖတ်ပြပေးမှာပဲဖြစ်ပါတယ်ခင်ဗျာကဘာမီမှာခိုးလုံးရာခေါ်ဆိုတဲ့အိမ်ရံရွေလေထဲဝါစာစင်စွဲနံအိမ်ကျူထရန်တွေကာယံကဒဏီမိုးအိမ်နှလုံးသားတွေနှွေးထွေးရင်ဒါဟာလေအိမ်အိမ်ဒီအိမ်မှာမိတေရာဘာသာတရားတွေကဘာမြေကိုဖြူစင်စွာအကျဉ်းနာမြဝေပိုင်းဆိုင်ရာတွေ့တာရာဒီရင်သွေးတွေစဲလဲတဲ့လိုက်ခတ်စီဒီချစ်ချင်းတွေအိမ်ပြင်မှာဝါပင်တွေကိုယ်တိုင်စိုက်မယ်ကိုယ်တိုင်ငင်ဝါချီမြင်ဖြင်တပတ်ရဲ့အိမ်ပြင်မှာကိုယ်တိုင်ထွန်ကိုယ်တိုင်စိုက်တဲ့စပားရိတ်ချင်းဝိုင်းဖွဲ့မယ်စံရရဲ့ဒီချင်းဆိုအိမ်ကပြင်းမှာကပြားတွေရွတ်မယ်လာပါကွယ်အိမ်အပြင်းမှာဂစ်တာတီးမယ်ရင်ခွင်မှာကျင်နာသူချိုးအနှန်းရဲ့ချစ်မိတ်ဆွေစည်းချက်ညီအတူတူကမယ်ကလေးလေးတွေနှွေးထွေးဖို့လေကဘာမြေမှာအိမ်တအိမ်စောက်ကြမယ်လေမြင်းမြတ်ချင်းတွေနွေးထွေးခြင်းတွေကဘာမြေမှာညင်သာစွာစီးစင်းမှုလေနေထွန်ဒီရမိုအင်္ဂလိပ်တအိမ်ပိုင်ဆိုင်ရဖို့အပြင်းထန်ကြိုးစားခဲ့ရပါတယ်အချိန်မဲ့အနေမဲ့ဘဝနဲ့နှစ်ပေါင်းများစွာကျင်လည်တင်ယူရင်းဒုက္ခတွေကိုပပလေးဖြန့်နှင်းရင်းအင်္ဂလိပ်တအိမ်စီရောက်အောင်သွားခဲ့ရတာပါအဲ့ဒီအင်္ဂလိပ်ကကျွန်တော်တို့ရဲ့အောင်မြေပဲပေါ့ရန်ကုန်တက်ပြီအနုပညာအလုပ်တွေလုပ်တော့မယ်ဆိုတော့ကျွန်တော်အဖေကငွေတရာထုတ်ပေးပါတယ်မင်းဒီကသွားရင်ယထာလက်မှတ်ခါက80မော်လမြိုင်ကနေမုဒ္ဓမကိုသွားဖို့တင်မောလက်မှတ်ခါကတစ်ချက်အိမ်ကနေကားကပြား30အားလုံးပေါင်း80တစ်ချက်နဲ့ပြား30ကုန်ရင်မင်းရန်ကုန်ရောက်ပြီအေးရန်ကုန်ရောက်ရင်ဘူတာကြီးကနေပြီးမင်းကိုရှိတဲ့ဗဟန်းကပကြီးပပူချောင်းကိုလမ်းလျှောက်သွားလို့ရတယ်မင်းကိုကိုဆန်းစီရောက်ရင်တော့မင်းစီမှာကိုးချက်နဲ့ပြား90ကျမ်းပဲဒါဆိုထမင်းစားဖို့ရောထမင်းကအိမ်ကဝါဆသွားပေါ့ကွရန်ကုန်ရောက်ရင်လည်းမင်းတို့အကိုအကြောင်းမှာစားရမှာပဲကျွန်တော်အဖေကိုဘာမှမပြောတော့ပါဘူးသူပေးတဲ့ငွေတရာနဲ့ပဲကျွန်တော်ရဲ့ဂစ်တာလေးဆွဲပြီးအိမ်ကအပီးပိုင်ထွက်ခဲလိုက်ပါတယ်ဒါပေမဲ့ကျွန်တော်ကဖြေတာပါတယ်လေဘာလို့လဲဆိုတော့ကျွန်တော်ရင်ညီမောင်မောင်ဒွိယံမကငွေ90ကျပ်ထဲနဲ့ရထားကိုတညာလုံးခိုးတွယ်စီးပြီးရန်ကုန်မြို့ကိုရောက်အောင်လာခဲ့လို့ပဲဒါကြောင့်ကျွန်တော်စိတ်ထဲမှာကြောက်လဲမကြောက်ဘူးဘလို့မှလည်းမနေဘူးစိုးရင်စိတ်လည်းမရှိဘူးကိုလှုပ်ချင်တာလှုပ်ရမယ်ဆိုလို့တော့စိတ်ထက်ကတက်ကြွနေသည်ဘာလို့အဲ့လိုဖြစ်ရသလဲဆိုရင်ကျွန်တော်ဘဝကိုအနည်းငယ်ပြောပြရစီကျွန်တော်ဟာငယ်စဉ်73နှစ်အရွယ်ကစပြီးမိဘနဲ့ပဝင်းကျင်နဲ့ဘလို့မှအဆင်ပြေအောင်နေမရတော့တဲ့အတွက်အိမ်ကနေထွက်ပြေးခဲ့ပါတယ်ထွက်ပြေးရတော့မှနီနီနာနာမဟုတ်ဖဲမြမပြည်မြေပုံရဲ့အစွန်းမှာရှိတဲ့ရခိုင်ပြည်ရံပြင်းကျွန်းအထိရောက်အောင်ထွက်ပြေးခဲ့တာပါအဲ့ဒီအိမ်ကထွက်သွားရတဲ့ရည်ရွယ်ချက်ကဒီလိုပါအဲ့ဒီရံပြင်းကျွန်းမှာကျွန်တော်နဲ့အတူပြေးကြတဲ့တငယ်ချင်းရဲ့ဦးလေးကပဒိန်လုံနေတယ်လို့နဆွန်နှပြကြားဥပါတယ်ကျွန်တော်တို့ကလည်းအဲ့ဒီဦးလေးစီသွားပြီးပဒိန်ပညာသင်ပဒိန်လုပ်မယ်ဆိုရင်ရည်ရွယ်ချက်နေပါအဓိကအကြောင်းအရာကတော့ချမ်းသာမှပြန်လာမယ်ဆိုတာပါပဲတကယ်လဲဟိုကိုရောက်ရောဘာပဒိန်မှမရှိပါဘူးစပိန်တော်၄-၅စီးပဲရှိပါသေးတယ်မော်တော်ကားမရှိပါဘူးဆိုင်ကယ်လည်းမရှိသေးပါဘူးအစားအသောက်တွေတောင်လဲစားနေတော့ရှိပါသေးတယ်အစားအသောက်လဲစားတယ်ဆိုတာကဒီလိုပါခုမှအုံသီးရှိရင်ကောင်းကြီးမောင်စားလို့ရပါတယ်။အုံသီးကိုပေးလိုက်ရင်ကောင်းကြီးမောင်တွေကကောင်းကြီးမောင်ပြန်ပေးပါတယ်။အသားငါးတော့ကတော့လူကြီးတွေလူလက်တွေကမြစ်ထဲမှာကုန်ပစ်ကြသလိုကျွန်တော်တို့လူငယ်တွေကနေကင်းမိုင်းဆိုလူစုပြီးတောတက်ကြရပါတယ်။တောဆိုတာလဲကြောက်တောင်ကြီးတွေပါ။အဲ့ဒီကြောက်တောင်တွေကဘယ်ကဘလို့ရေကြနေမှန်းမသိပါဘူး။ရေတွေမြဲရှိပါတယ်။ကျွန်တော်တို့တွေကအဲ့ဒီကြောက်တောင်မှာကပ်နေတဲ့ခီးဥခနန်းတွေကိုလိုက်ကောက်ပြီးစားစရာအဖြစ်ဖန်တီးရပါတယ်အဲ့ဒီမှာအနေကလည်းကြာသူများအိမ်ကိုခိုးကက်နေရတာကလည်းအားနာလာတော့
ရရာလုပ်လုပ်ပြီးပတ်စံရှာဖို့ဆုံးဖြတ်ခဲ့ပါတယ်။အလုပ်ရပါတယ်။အဲ့ဒီအလုပ်ကဘာလဲဆိုတော့ရံပြင်းမြို့နဲ့၅မိုင်လောက်ဝေးတဲ့ရွာကလေးတစ်ရွာကအရက်ပုံးတွေကိုမြို့ပေါ်ထန်းတင်ရတဲ့အလုပ်ပါပဲ။စေကာလံပုံးတစ်ပုံးကိုတောင်တက်တောင်ဆင်းနဲ့၅မိုင်လောက်ထန်းရင်ငွေ၅ချက်ရပါတယ်။အဲ့ဒီကနေ့ကကျွန်တော်ဟာတောင်သုံးတက်သူမဟုတ်တော့ညာလဲသူရာမြည်သောငွေချစ်ကိုပခုံးထန်းတင်ငွေရှာခဲ့ရတာပါခင်ဗျာ။အဲ့ဒီငွေချစ်ရဲ့ကောင်းမှုကြောင့်ပတ်စံလေးအနေငယ်စုမိပြီးရံပြေကျွမ်းသည့်ရန်ကုန်သို့ပြန်ဆင်းခဲ့ပါတယ်။အဓိကရည်ရွယ်ချက်ကရန်ကုန်မှာရရအလုပ်လုပ်ဖို့ပါပဲ။ဒါပေမဲ့ရန်ကုန်မှာခက်ပြက်ချိန်နဲ့စုံပြီးဘာအလုပ်မှမလုပ်ရပဲကျွန်တော်ဟာမိသားစုစီးရင်ကနှစ်နှစ်ကျော်ကြာပျောက်ဆုံးစီးရင်ရောက်နေခဲ့ရပါတယ်။နောက်မှကျွန်တော်ရဲ့အမေရဲ့အမကျွန်တော်ကြီးမီနဲ့အမတ်မထင်တွေ့ပြီးကြီးမီရဲ့ကောင်းမှုနဲ့ကျွန်တော်ဟာမသိမပြောက်ဖဲအိမ်ပြန်ရောက်ခဲ့ရပါတယ်။အဲ့ဒီလိုနှစ်နှစ်ကြာကြာရှာဖွေခဲ့ပြီးဘာအတွေ့အကြုံများရခဲ့လဲဟုတ်ကဲ့ပြောပြပါမယ်စီဆိုတာမစားဘူးတာကြာတဲ့လူအတွက်အလွန်ညှိပါတယ်ခင်ဗျာအဲ့ဒီလောက်ထိပေးပေးတေးတေးနေခဲ့တဲ့ကျွန်တော်ဟာအဖေပေးတဲ့ငွေတရာအတွက်နဲ့ဘာမှကိုမခံစားရပါဘူးရန်ကုန်မြို့ဆိုတာကလည်း73နှစ်သားကလေးကအိမ်ကထွက်ပြေးတော့ကပဲရောက်ဖူးခဲ့တာဆိုတော့ဘာမှကြောက်စရာမရှိခဲ့ပါဘူးဒီလိုနဲ့ရန်ကုန်ရောက်ခဲ့တဲ့ဆိုပါတော့ရန်ကုန်မှာကျွန်တော်အကိုကိုဆန်းရဲ့အကြောင်းမှာခိတ္တခိုကတ်နေခဲ့ပါသေးတယ်ဒါပေမဲ့ခဏပါပဲသူလည်းကြောင်းပြီးသွားရောကျွန်တော်တို့အားလုံးနေစရာပျောက်ခဲ့ရပါတယ်အိမ်ငါဘူးကလည်းပတ်စံငါမရှိနေလည်းမပြောင်းခြင်းနဲ့ရောင်းရောင်းလဲလဲဖြစ်နေပါသေးတယ်နောက်မှအမဝမ်းခွဲတစ်ယောက်နဲ့အဆက်အသွယ်ရပြီးငါချန်တစ်ချန်ကြိုကုန်းမှရှိတယ်နင်တို့ညီကိုတွေခြံဆောင်သွားလှုပ်ပေးနိုင်မလားဆိုပြီးမေးတယ်။ပျော်လိုက်တယ်ဖြစ်ချင်းခြံဆောင်လို့ရမှာကိုပျော်တာမပျော်နေရလားအဲ့ဒီအချိန်မှာကျွန်တော်တို့ခေါင်းထဲမှာငါတို့ယောဂတစ်ခုခုအကြောင်းပြပြီးဆေးရုံပေါ်သွားတက်နေကြရအောင်ဆိုပြီးတော့တောင်ဖြစ်နေပြီ။ဟုတ်တယ်လေ။မဆံမပေးပဲနေလို့ရတာအချုပ်ခန်းနဲ့ဆေးရုံပဲရှိတာပဲ။ဒါကြောင့်အဲ့ဒီနှစ်ခုတည်းကနည်းနည်းလူကြကောင်းတဲ့ဆေးရုံကိုရွေးနေတာ။အခုတော့ကိုတက်ချင်တဲ့ဆေးရုံတော့မတက်ရတော့ပဲခြံဆောင်လုံးရတာဆိုတော့ပျော်လိုက်တဲ့ဖြစ်ချင်းပေါ့ချက်ချင်းပဲလုံးမပြားလို့ဂရီပေးပြီးအမခြံတခါလေးသွားတော့တာမသွားလို့လည်းမဖြစ်ဘူးလေကုကူကူတောင်ဘယ်နေရာနေလို့နေရာမှန်းမှမသိတာခြံနဲ့ရောက်တော့ကျွန်တော်တို့အတော်ပျော်သွားတယ်အိမ်ကလေးကတော့အဖြစ်ဆောက်ထားတယ်အိမ်ကလေးပါအမိုးလည်းမကောင်းဘူးကျန်းနေကလည်းပေါက်ပြဲနေတာဒါပေမဲ့ကျွန်တော်တို့အကြိုက်တွေ့တာကခြံထဲမှာအလေးကျပေါက်နေတဲ့ကစွန်းကင်းနဲ့ချမောင်ရိုင်းမိနေပဲဒီပင်လေးရှိနေလို့ကတော့စားစရာမပူရတော့ဘူးလေအိမ်ကတော့ဘလောက်ထိစိုးလဲဆိုရင်အပြင်ကနေကြည့်လို့အိမ်ကိုမမြင်ရဘူးမြေရိုင်းမင်းတွေကကျွန်တော်တို့လေဝင်းလောက်ထိရှိတယ်အဲ့ဒီလောက်ရှိတဲ့မြေရိုင်းမင်းတွေတခါမှမမြင်ဘူးအိမ်ကတော့ပြောမနေနဲ့တော့တခါကကျွန်တော်ငယ်ချင်းတယောက်အိမ်လာလေတယ်သူလာတာကလည်းညာဘက်မှောင်မှောင်ဆန်းဆန်းမူမူယူယူနဲ့ဆိုတော့စဉ်းစားတာကြည့်လာငယ်ချင်းအိမ်ပေါ်တက်ခဲ့အေးလာပြီတကယ်ချင်းဆိုပြီးအိမ်မော်တက်လာတာအတော်ကြာတဲ့ထီအိမ်မော်ရောက်မလာဘူးဒါနဲ့မသိငါလို့မေးကြည့်တော့တကယ်ချင်းမင်းဘယ်ရောက်နေလဲညာဘက်မောင်ကလည်းမောင်နေတော့မမြင်ရဘူးလေကိုမေးလိုက်တော့မှတကယ်ချင်းကတကယ်ချင်းမင်းတို့အိမ်မော်ကိုဘယ်လိုတက်ရလဲဒါနဲ့ကျွန်တော်ကလည်းဟာတကယ်ချင်းကအိမ်ရှိလေကားကပဲတက်ရတာပေါ့ကျွန်တော်အဖြေစကားကြောင့်ငတိအတော်ကြာအတန်တိတ်သွားတယ်နောက်မှအေးငါလေအဲ့ဒီလေကတက်တာပဲဒါပေမဲ့အခုဘယ်ရောက်နေတယ်လဲမသိဘူးမှောင်မဲနေတာပဲကွာကြံငင်းကလည်းပျော့စီပျော့စီနေတယ်ကြီးလိုက်တော့အပေါက်ကြုံကြပြီးအိမ်အောက်ရောက်ပြီးဘွက်ကခြေသလုံးလောက်နစ်နေပြီအဲ့ဒီလိုကြမ်းပေါက်တစ်ပေါက်နဲ့တစ်ပေါက်ကကြားကိုစီစားမကုန်တဲ့ခန္ဓာကိုချောင်ချောင်လေးကြုံကြလို့ရတယ်လာဘူးတဲ့လူတွေကတော့ပြောကြပဲမင်းတို့အင်ရလဲကွာအင်ဒီယာနာဂျုံးရဲ့လှုပ်ဝဲမြေပုံထက်တောင်ကြောက်စရာကောင်းသေးတယ်တဲ့ဒါရင်မဲလားဆိုတော့ဘယ်ဟုတ်မလဲကျွန်တော်တို့အဲ့ဒီအိမ်မှာအနေကြတော့မှကျွန်တော်တို့အဖေကလာလေတယ်ဟာဟာမြို့နဲ့ခြားနာလာတဲ့မြင်းဝင်းညောင်သူအန်အန်တင့်သွားတယ်ပြီးတော့ဘေးချံနေပြန်ကြည့်တယ်အာလုံးတိုက်အိမ်နေကြည့်ပြန်ဒါပေမဲ့ဒီကွက်ကွက်လေးပဲတောလာဖြစ်နေတယ်ဒါနဲ့အရွယ်စွန်ပြီးဝင်လိုက်တော့ဟင်ကျန်းတပြားကိုခြံအောင်တစ်လုံးနှုတ်နဲ့ခြံအောင်သုံးလုံးထောင်ထားတယ်ခြံအောင်ကထောင်သာထောင်ထားတာအောက်ကျမ်းပေါကြီးတွေကလေတွေဟက်ပြီးမိုးပေါ်မြောက်တက်နေတယ်အလိုဘေးကျမ်းမြင်မှာလဲခွေခွေခေါက်ခေါက်နဲ့လှဲအိတ်နေကြသူတချို့
အရင်ပလင်းတွေကလည်းလဲတာကလည်းထောင်တာကထောင်သူလဲရုပ်ရည်ရဲ့အိမ်မော်မတရဲသေးဘူးအိမ်မော်ကလူတွေကတည်နေတာလားဘာလားမှမသိတာသူ့စိတ်ထဲသိမ့်မသိငါဘူးအိမ်နဲ့ဘက်ကတော့ဒီအိမ်နဲ့ဘက်ပဲဒါနဲ့မတက်တာတဲ့အဆုံးမောင်ဆန်းမောင်မောင်မောင်ဆန်းတို့မောင်မောင်တို့ဒီအိမ်မှာရှိလားဗျာဖေအဖေတန်ကြတော့ကျွန်တော်တို့အားလုံးကုန်းယုတ်ထားလာကြတယ်ဟေးလူအားလုံးကိုမြင်တော့အဖေပို့ပြီးအံ့အားတင်သွားပုံရတယ်လူတွေကအားလုံးအရွယ်ဆုံးစနစ်ယောက်တိတိပကြီးရည်တဲ့လူတွေရောကျွန်တော်ညီရဲ့အကြောင်းကငွေချင်းတွေပါပါတယ်အဲ့ဒီအချိန်ကကိုနဲ့တီကျွမ်းသမျှအိမ်မရှိရာမရှိအားလုံးကျွန်တော်တို့စောင့်နေခြံကလေးမှာရှိကြတယ်တဘောကတော့ခြံဝိုင်းစောင့်တာပေါ့အဖေကိုမြင်တော့အားလုံးကိုမျက်နှာကိုလုံကြီးလေးနေနဲ့တုတ်ပြီးထွက်သွားကြတယ်ပြောရအောင်မေဗျအဲ့ဒီအိမ်မှာနေသမျှလူအားလုံးထဲမှာကျွန်တော်အတန်ဆုံးဗျဘာကြောင့်လဲဆိုတော့ပြောပြမယ်အမေကကျွန်တော်ကိုပြောဘူးတယ်ဒီကောင်ရေကြောက်ပုံကတော့ပြောမနေနဲ့တော့မျက်နှာသိရင်တော့မျက်နှာတစ်ချမ်းပဲတစ်တယ်တဲ့အိမ်မှာသာအဆူခံရတာအဲ့ဒီအိမ်မှာမျက်နှာတစ်ချမ်းနဲ့တစ်တယ်ကျွန်တော်ကအတန်ဆုံးဗျကြံတဲ့ကောင်တွေဆိုတကောင်မှမျက်နှာမတစ်ဘူးမျက်နာကအဟောင်းကြီးပဲဒီလိုရေနဲ့တက်လိုက်လဲမျက်နာအစ်စ်ဖြစ်လာတာမှမဟုတ်တာတကယ်တော့အိတ်တယ်ဆိုတာကလည်းမျိုးလုံးနှလုံးပဲအိတ်သွားတာဒါကြောင့်မနှက်ဆိုရင်မျိုးလုံးနှလုံးရေဆွတ်လိုက်ပြီးပြီဒါကသူတို့လက်သုံးစကားအတော်အတန့်နေကောင်မှမျိုးလုံးရေဆွတ်တာကျန်တဲ့ကောင်ဆိုသူတို့လူဝတ်တဲ့လုံကြီးကသူတို့မျက်နာတုတ်တဲ့တပတ်လက်တုတ်ဘွားတချို့ကောင်တွေဆိုအိမ်သာသုံးဆကူတောင်လှုပ်ပြတယ်တချို့ကောင်တွေရည်စားရှိကြတယ်ဗျအေးရည်စားနဲ့ချင်းတွေ့တဲ့အခါမျိုးမှာကြီးကိုဖရာတရားတန်ခါလောက်ချိုးတာဖရာတရားတန်ခါဆိုတာသုံးခွက်ဖဲကိုပြောတာအေးကျွန်တော်ကတော့အဲ့ဒီနေရာမှာလဲမိဘဆေးရပါတယ်ဗျငါးခွက်လောက်ကိုပြပြနေနေဘုံဘောလောချိုးပြတာဒါကြောင့်အဲ့ဒီအိမ်မှာဆိုရင်ကျွန်တော်ကမျက်နှာသိရင်တောင်တချမ်းတိတိသိပြတာဆိုပြီးအဖြူဆုံးလေးအတန်ဆုံးလေးဆိုပြီးစကားမပြောရဘူးဗျထားတော့အဲ့ဒီလိုအိမ်မျိုးအဖေရောက်လာတာဆိုတော့စဉ်းစားတာကြည့်တဏီကုန်တက်ပြင်းတခြားခြားနဲ့ခေါင်းမိုးကြည့်လိုက်အိမ်ချမ်းကင်းကြည့်လိုက်အိမ်ဘေးကြည့်လိုက်စက္ကနေထားထိုင်လိုက်ခေါင်းခါလိုက်ပြန်အိတ်ချလိုက်ဖြစ်နေတယ်ကြွေးတာလည်းမစားဘူးစကားလည်းမပြောဘူးကျွန်တော်တို့ကလည်းအမှုမဲ့အမှတ်မဲ့ပဲကိုယ့်ဘာသာကိုပကြီးလေးကြည့်လိုက်တခြင်းလေးဆိုလိုက်နေအေးလေးဝါလာပဲဒီလိုနဲ့ညနေကြတော့အဖေပျောက်သွားပါလေရောပထမတော့စိတ်ထင်းမှာဩတို့အဖေလမ်းလျှောက်သွားတယ်ဗောအဲ့ဒီလိုထင်းနေတာညနေနဲ့မောင်နေအထိပြန်မလာဘူးဗျဒါနဲ့လမ်းနေပါလိမ့်များမှားသလားဆိုပြီးလူခွဲပြီးလိုက်ရှာတယ်။ဘယ်မှမတွေ့ဘူး။ညာနေနေမောင်လေးအဖေအတွက်စိတ်ပူလေးဖြစ်လာတယ်။နောက်မှသဲလွန်စားရလို့ရညာသူအိတ်သွားတဲ့အိတ်ရလှန်ကြည့်တော့မှခေါင်းအုံအောင်မှစားတဆောင်ရေးထားတာက။သားတို့အဖေဟာနှစ်40နီးပါးကရင်ပြည်နယ်ရဲ့ခေါင်းဘေးဆိုတဲ့နေရာဒီမှာနေခဲ့ဘူးပါတယ်။တောင်ကျန်းသူတွေနဲ့မကြာခဏတိုက်ပွဲဖြစ်ပြီးတရေကောင်မန္တစိတ်လည်းရခဲ့ဘူးတာ။သားတို့သိမှာပါ။တခါတော့အဖေတို့စီးလာတဲ့ကားအနူချမ်းစီးခံရလို့အဖေရတကိုယ်တည်းကိုလုံယုံပြီးတော်ရဲရကိုကိုပင်တပင်မှာနှစ်ရက်လောက်ခိုးအောင်ခဲ့ရပါတယ်။အခုမင်းတို့အိမ်ဟာတောင်းချမ်းသူတွေကြားကကိုကိုပင်လောက်တော့မလုံယုံလို့တဲ့။အဖေပြန်ပြီတဲ့။ကဲဒီလောက်ဆိုရင်ကျွန်တော်တို့အိမ်အခြေအနေကိုခံမှန်းမိလောက်ကြပါပြီ။မနေ့ဝီလီဝီလီချိန်ဆိုကျွန်တော်နဲ့ကိုဆန်းကကျူကုန်းကားကြီးကိုရောက်နေပါပြီ။လူ ਈ ထင်းမကရေးပြီးသားပုံနေအပြည့်စိတ်ထဲမှာလည်းမျောလင်းချက်အပြည့်နေပါမျိုးရင်းရောက်မယ်မျိုးရဲဆိုရဲထိုးဆိုင်လာတဲ့ကားကိုမြင်တာနဲ့တိုးတွယ်တက်ရတယ်ကြည်ကြည်တို့စီကားလာတဲ့ကားပေါ်မှာကျွန်တော်တို့ဘာကိုမှမကြည့်နိုင်ပါဘူးခေါင်းမလေးလှလှလေးလည်းစိတ်မဝင်စားနိုင်ပါဘူးခေါင်းထဲမှာရှိနေတာဒီနေ့အဆင်ပြေဖို့ပါပဲဒီနေ့ထမင်းစားရဖို့ပါပဲမစားရတော့လည်းတယောက်မျက်နှာတယောက်ကြည့်ပြီးဒီတိုင်းရောင်ပင်းရောင်ပင်းနေတာပဲမျိုးရဲရောက်ပြီဆိုရင်ကားပေါ်ကဆင်းမဂဇင်းတိုက်တွေမဖွင့်သေးရင်ရောင်ပင်ရောင်ပင်နဲ့လမ်းမီအုတ်ခုံပေါ်တွေထိုင်လိုက်စဉ်းစားမိသမျှဇလန်းနေပြောမဂဇင်းတိုက်ဖွင့်ပြီဆိုမှကဲမောင်ကြီးလာဟိုတိုက်တော့ဖွင့်ပြီဆိုပြီးတိုက်ထဲဝင်ပြီးရေးလာတာတစ်ထက်ကြီးကိုထုတ်ပြပြီဒါကျွန်တော်ရေးထားတာပါဆရာတို့ဆရာတို့မဂဇင်းနဲ့ကိုက်ညီရင်သုံးပေးပါဆိုပြီးမရှက်မကြောက်ပြရတယ်မဂဇင်းအက်ဒီတာကပုံတွေကိုတပုံချင်းစိမ်းပြေနေပြေကြည့်ပြီးမကြိုက်သေးဘူးကွာဆိုရင်မျက်နှာငငယ်နဲ့ကို့ပုံလေးတွေပြန်ယူဟုတ်ကဲ့ကျွန်တော်တို့သွားခွင့်ပြုအောင်နောက်ကိုလည်းကျွန်တော်စူးစမ်းပြီးရေးလာပြပါမယ်ဆိုပြီးပြန်ထွက်လာပြီးရင်နောက်တစ်တိုက်သေးဝင်ဒါကျွန်တော်ရေးထားတာပါဆရာတို့နဲ့အသုံးတည့်တာများကြည့်ပေးပါဦးတဲ့ဆရာများကပုံတွေကိုအကဲဖြတ်ပေးပြီးရင်
ီပုံလေးတော့သုံးလိုက်မယ်ပုံဘိုးကဘယ်လောက်ပေးရမလဲဆိုရင်ပြပြသလဲနဲ့ရပါတယ်ဆရာတို့ပေးသလောက်ပါပဲတဲ့ပေးသလောက်ပါပဲဆိုတာစေတနာရှိလောက်လို့အတိပ္ပယ်ရမလားမသိဘူးစေတနာရှိသလောက်ဆိုကိုယ့်ဘဝကိုကိုယ်တော်အားငယ်မိမှာအမှန်ပဲကျော့ပုံဘိုးတွေ50ဆိုရင်ကျေးဇူးပါပဲဆရာနောက်လိုအပ်ရင်လည်းသုံးပါရဆရာဆိုပြီးပေးသမျှယူပြီးရင်နောက်တိုက်တွေကိုချွေးတွေတကူလုံးကြတဲ့အထိလိုက်သွားလိုက်ပြရပါသေးတယ်ဟုတ်တယ်လေထမင်းကလမ်းမဆိုင်မှာတစ်ယောက်30အနည်းဆုံးနှစ်ယောက်ဆိုရင်60ဒါကြောင့်ရတဲ့50နဲ့ထမင်းမစားနိုင်သေးဘူးဒါတော့အိမ်ကကောင်းနေကြံသေးတယ်မို့လားဒါကြောင့်ဒီနေ့ကို2ပုံ3ပုံလောက်မရောင်းရရင်စားဝင်နေရေးအဆင်မပြေဘူးလေနှပုံသုံးပုံရောင်းရဖို့ဆိုတာကလည်းအတော်တော့ခက်လာပါတယ်ကိုကအသေးဆိုတော့သူတို့စီမှာရောက်နေတဲ့ဝိထုကကိုရေးသွားတဲ့ပုံနဲ့ကိုက်ညီမှာသူတို့ကယူသုံးတာကိုဒါသူတို့စီမှာရောက်နေတဲ့စာကဘလို့စာမျိုးလဲကိုမသိနိုင်ဘူးလေဒါကြောင့်အမြဲတမ်းနေတိုင်းတော့ဘယ်ကံကောင်းနိုင်မှာမလဲဒီကြားထဲကြက်တက်တဲ့အယ်ဒီတာတွေကရှိသေးတယ်ဒီလိုညီလေးရေယောက်ျားကြီးရှောင်းနှုံးကြီးနဲ့ကွာလက်တစ်ဖက်ကတနက်တစ်ဖက်ကဒါကပုံကြီးအေးသူ့ကိုဘေးနားကလူကုန်းရောက်ကဝိုင်းကြည့်နေရအဲ့အဲ့ဒီပုံရေးခဲ့ပေးအဲ့ဒါဆိုအကုန်ယူမယ်ဝတ္ထုကရှိနေပြီပုံမဲလူတော့တာဆိုပြီးပြောကိုကရေးခြင်းစိမ့်နဲ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ရေးခဲ့ပြီမယ်မနေ့ဖြင်ယူခဲ့ပါမယ်ဆိုပြီးအိမ်ပြန်ရောက်တာနဲ့အသေးအတန်ရေးပြီးလို့နောက်နေသွားပြန်ရင်မဟုတ်သေးဘူးကွာကိုပြောတာအနောက်ကလူကိုရောက်ဆိုတာမိမတွေကိုပြောတာဆိုရင်တော့ရောကို့မှာစူးစမ်းပန်းသာရေးလာတာမြတ်ဖြည့်ပြဖို့သာရှိတော့ပြန်ရောညီလေးပြန်ရေးလိုက်အောင်ကွာကြိုးစားပါငါကောင်ရေအဲ့ဒီလိုညာတန်းတော်ပေးလိုက်သည်ကိုကယုံပြီးသူစိတ်ကြက်ရေးလို့ပြီးလို့တော့ပြန်ပြရင်ကိုပြောတာကဓာတ်ကညာဘက်ကကွာတနက်ကဘယ်ဘက်ကမှားနေပြီတဲ့အဲ့ဒီလိုကိုအကျက်ခံခဲ့ရတာအဲ့ဒီဓာတ်တယောက်နဲ့ဆိုအခုမရှိတော့ပါဘူးယူမလို့ခံစားခဲ့ရတယ်အဲ့ဒါနဲ့ပဲကျွန်တော်အကိုဆန်းကပကြီးဆိုင်မုတ်ကြီးတွေရေးတဲ့အဖွဲတစ်ဖွဲမှာပကြီးဝင်ရေးခဲ့တယ်သူတို့အဖွဲကရုပ်ရှင်ပုတ်ကြီးတွေရေးတာလေကိုဆန်းကအဲ့ဒီအဖွဲထဲဝင်ပြီးရုပ်ရှင်ပုတ်ကြီးတွေဝင်ရေးရတယ်အသင်ရောနေစားရောသဘောရောပေါ့ရုပ်ရှင်ပုတ်ရေးတယ်ဆိုတာလွယ်လာတာမဟုတ်ဘူးလူတရက်စာမကရှိတဲ့ပုံကိုညနာတစ်ခုတည်းရေးရတာမျိုးအဲ့ဒီတုန်းကလည်းမှတ်မိသေးတယ်ကိုဆန်းနဲ့တကယ်ချင်းတယောက်အင်္ဂလိပ်ရုပ်ရှင်ကာရကားကိုရေးရတာမျက်နှာတစ်ခုတည်းလူတရက်ကြော်ကြော်သာရေးရတာဆိုတော့သိလွယ်လာတာတော့မဟုတ်ဘူးဆရာကလည်းရှိမနေတော့ဘဲကဘလို့စရမှန်းမသိဘူးအဲ့ဒါနဲ့သူတို့ဘာသာသူတို့ပေးတယ်နေနဲ့တိုင်းပြီမင်းမျက်နှာတစ်ခုရေးငါမျက်နှာတစ်ခုရေးမယ်ဆိုပြီးရေးကြတာမျက်နှာဆိုတာကလည်းစဉ်းစားကြည့်မျက်လုံးတစ်လုံးကိုတင်လူလက်နှစ်ဖက်ဆန်းတော့ဝေးတာရေးရတာအခန်းကလည်းကျင်းတော့ဘလို့မှလည်းပြန်ကြည့်လို့မရဘူးဒါနဲ့ပဲမှန်တမ်းပြီးရေးရတော့ဒီနေရာမျိုးလုံးရှိတယ်ဆိုရန်တမ်းမှန်တမ်းရေးတော့တာပဲဒီလိုနဲ့ပုံပြီးသွားတယ်ဆိုတော့ကိုဆန်းတို့ကိုစိတ်ချတဲ့ဆရာကလည်းပုံပြီးသွားမှအေးအေးဆေးဆေးရောက်လာတယ်ပြီးပြီဆရာဩအေးအေးကြည့်ရတာပေါ့ဆိုပြီးပုံကိုကြည့်လိုက်တာဟင်ပုံကိုကြည့်ပြီးသူ့တော်အံ့အားတင့်သွားတယ်ပုံကရွေ့ဆောင်ပြီးဘာပုံဖြစ်နေမှမသိတော့မျိုးလုံးနေနှခမ်းနေရာသူ့နေရာမှာသူရှိမနေတော့ဘူးဆရာလည်းတက်နိုင်သလောက်တော့ပြင်ကြည့်ပါသေးတယ်။ဒါပေမဲ့တည်တယ်မဟုတ်လား။အမားကဂိတ်ဆုံးနေပြီ။ဆရာလည်းမတက်တာတဲ့အစိုး။အဲ့ဒီဘုံကြီးရုပ်ရှင်ရုံမှာချေးရတော့တာပေါ့။ညီမနီးညီမဟန်တော့တုံးလိုက်ရတာပေါ့လေ။ဘုံကြီးကြည့်ပြီးတော့ဘသူမှမသိတော့တာပါပဲ။အဲ့ဒါနဲ့ဘုံရဲ့အောက်မှာအာနုရှနန်ကပါဝင်သည့်တာမနင်တာရုပ်ရှင်ကကြီးတဲ့။အဲ့ဒီအတိုင်းကိုညီမလိုပြန်ရေးလိုက်ရတယ်။အမှန်တိုင်းပြောရရင်အာနုကြီးကိုအဲ့ဒီချိန်မှာညီမပြိတဲ့အားလုံးဖုဖုညံ့ညံ့ကြည့်အောင်တည်နေပြီ။သူပုံမြင်တာနဲ့ဒါအာလုံးစကားမှလူတိုင်းသိတယ်။ဒါဟိုသူတို့လုံးမှအာလုံးကြီးလဲရုပ်ကိုဖွဖွညံ့ညံ့ကြည့်အောင်ပြတ်သွားပါရောလား။အေးတခုကောင်းတာကတော့အရင်ကဆိုအင်္ဂလိပ်ကားကိုအင်္ဂလိပ်လိုစာရေးရကနေသူတို့လုံးမှညီမစာတန်းထိုးလိုက်ရတော့တာပဲ။နောက်ပြီးအဲ့ဒီပုတ်ကညီမပြီးမှပထမဦးဆုံးရုပ်ရှင်ပုတ်ပေါ်ညီမစာတန်းရေးတဲ့ဇာတ်ကားအဖြစ်မှတ်တမ်းဝင်သွားတော့တာပါပဲ။သူတို့လဲရုပ်ရှင်ဆိုင်ပုတ်ရေးတဲ့ကြောပြတ်သွားတော့တယ်လေ။ထောင်းတော့အဲ့ဒီလိုအဆင်မပြေမှုတွေများလာတဲ့အခါကျွန်တော်တို့ပကြီးရေးချင်းတစ်ခုတည်းနဲ့စားမလောက်တဲ့အခါကျွန်တော်ရဲ့ညီမောင်မောင်ဟာကျက်ဥတွေလဲရောင်းရတဲ့ကျက်ဥပိုသမားဖြစ်သွားရရှာတယ်လေကျက်ဥပိုတယ်ဆိုတာဒီလိုပါသူကကျက်ဥတွေကိုရဖို့ကျက်ချံနေနဲ့အရင်ညှိရပါတယ်ပြီးရင်လက်ဖက်ရည်ဆိုင်တွေစားတောက်ဆိုင်တွေလိုက်ဆက်ရပါတယ်လက်ဖက်ရည်ဆိုင်စားတောက်ဆိုင်တွေက
မာသလောက်ကိုကြက်ချံလေးမှာစင်းပြပြီးအလကားယူရပါတယ်။ကိုမရင်းနေမရှိတာ။ကြက်ချံကကိုကိုယုံပြီးကြက်ဥတွေပြီးမှကိုကမာထားတဲ့ဆိုင်တွေကိုပြန်ပို့ရပါတယ်။အဲ့ဒီတော့ဘာကြိုးမြန်ရတယ်ဆိုရင်တဲယူပို့ဆောင်ကကိုကရပါတယ်။ဒါပေမဲ့ကြက်ဥတွေကွဲသွားခဲ့သည်ရှိသောကြက်ချံကယူခဲ့တဲ့တန်ဖိုးအတိုင်းပြန်ရော်ရပါတယ်။သူ့ကြက်ဥပို့မှကျွန်တော်တို့မှလည်းအသားမဟုတ်သောအသားဖြစ်မိအသားကိုပြန်စားမှုပါတော့တယ်ခင်ဗျာ။ပြောရရင်တော့မရည်ရပါဘူး။အဲဒီတော့ကကျွန်တော်တို့ရဲ့အမြင့်ဆုံးရည်ရွယ်ချက်ကပတ်စံများများရရင်အငိမ့်ကမယ်ဆိုတဲ့ရည်ရွယ်ချက်ပါပဲ။အငိမ့်လူရှင်တော်ကဘယ်သူတွေထင်လို့တော့ကျွန်တော်အကိုဆန်းနဲ့ကျွန်တော်ညီမောင်မောင်ရဲ့တငယ်ချင်းရင်ကျေးမှုတက္ကသိုလ်ကကျောင်းသားတွေဗျ။အဲဒီထဲမှာမှကိုဆန်းကဆရာကြီး။အဲဒီကနေ့ကပြက်လုံးကပြုတ်နေပြီ။အဲပြောရအောင်မယ်။ပြက်လုံးတော်ဝင်ခံကကျွန်တော်ဆိုတဲ့လူသူတော်ကောင်းလေးဗျ။စဉ်းစားတာကြည့်တော့ပွဲကိုပြက်ကြောကျွန်တော်တို့အလုံးလုံးလို့ရတဲ့ပတ်စံလေးတွေနည်းနည်းစီစုပြီးပတ်စံပြင်းရင်ကင်မရာငှားမယ်မင်းသမီးခေါ်မယ်ဗီဒီယိုရိုက်မယ်ပေါ့အဲ့ဒီလိုအကြံစီကတော်တော်စောတာနော်အဲ့ဒီကနေ့ကပြက်လုံးတွေဘာတွေတိုက်အိမ်မှာတဝုန်းဝုန်းနဲ့နေတာဘလောက်ထိလဲဆိုညမှာဆိုရင်ခဲနှလုံးကြမှာအိတ်တယ်ပထမတစ်လုံးကအဆန်းဝန်းနေဒုတိယတစ်လုံးကအစိမ်ကြီးအိတ်ချင်းဒုတိယတစ်လုံးကြလို့မှမအိတ်ရင်ရက်ကွက်လူကြီးနဲ့မိသက်တွေလာပြီအဲ့ဒါဆိုတောင်းမယ်ရပြီလေအဲ့ဒါကြောင့်ခဲနှလုံးကြရင်အတန်တိတ်အိတ်တော့ပဲကျွန်တော်တို့အဲ့ဒီတုန်းကလုတ်တဲ့ပြက်လုံးတွေအစ်စ်တွေဗျအဟောက်မသုံးလူကလည်းငတ်နေလို့လားမသိဘူးအုံတော့ကလည်းပောက်ကြီးရတယ်အဆုံထွက်တယ်ဘလောက်ထိလဲဆိုအချင်းချင်းစကားများတာတောင်ပြက်လုံးဖြစ်တယ်မှတ်မိသေးတယ်အဲ့ဒီတုန်းကပေါ့ဒီပြဿနာကိုစတာကမျိုးထူးထက်ဗျအဓိကအကြောင်းရင်းကရှေးလူရှင်တော်ကြီးများဆိုခဲ့တဲ့ရင်းကြီးလေးရင်းကစတယ်ပယောယေဝါပိုးချာပါလဲမာပတ်လို့ဒုနောက်ကိုမင်းလိုက်ပြန်ရင်တင်းမင်းမိကမင်းကိုပြန်ရိုက်ပြန်ရင်တင်းဒုကမင်းကိုကြိုက်ပြန်ရင်သုံးရင်ဒုနောက်ကိုမင်းကလိုက်ပြန်ရင်လေးရင်နဲ့ကဲရင်းကြီးလေးရင်ဒါကိုမျိုးထုထက်ကဒါမဟုတ်သေးဘူးဗျအဲ့ဒီရင်းကြီးလေးရင်မှာမြစ်တာကတစ်ခုတည်းပါနေတယ်နောက်ပြီးဒုနောက်ကိုမင်းကလိုက်ပြန်ရင်ကနှစ်ခုဖြစ်နေတယ်အမှန်တော့ဒါအပြန်အလှန်ဖြစ်တယ်ဥပမာဗျပယောယေဝါပိုးချာပါလဲမာပတ်ပါလို့ဒုကမင်းကိုကြိုက်ပြန်ရင်မင်းမိကမင်းကိုရိုက်ပြန်ရင်မင်းကဒုကိုကြိုက်ပြန်ရင်ဒုနောက်ကိုမင်းကလိုက်ပြန်ရင်နဲ့ကဲရင်းကြီးလေးရင်ဗျာအတိဘယ်ကပိုးမပြည့်စုံသွားဘူးလားဆိုတော့ကျွန်တော်တို့ကမဟုတ်သေးဘူးမျိုးထုထက်ဒါကတမားစင်ကွတမားစင်ဆိုတာကိုလုံးလို့ရတာမဟုတ်ဘူးရှေးဆရာကြီးတွေလုတ်ခဲ့တာဆိုတော့ကိုငတိရလက်မခံဘူးဟုတ်ဗျာတမားစင်ဆိုလဲပြင်သင့်ပြင်ရမှာပေါ့ဖိနေဒီတိုင်းတော့ကြည့်မနေနိုင်ပါဘူးဒါကိုတိတိကြီးနဲ့မပြင်ရင်ကျုပ်တို့စာမတက်ဘူးလို့လူတွေထင်လိမ့်မယ်သူစကားလည်းကြားရောအာလုံးရှူးရှူးရှာရှာဖြစ်ကုန်တယ်မင်းကစာဘလောက်တက်တယ်လဲငါကစာဘလောက်တက်တယ်လဲခွန်းထောက်တပြင်းတန်ပေါက်စသဖြင့်တယောက်တစ်ပုတ်စီရွတ်ကြရင်ညိကြကုန်ရောဒါကိုကိုဆန်းကကြားဖြတ်ပြီကဲဒါဆိုရည်ရှင်းစစ်လိုက်ကြရအောင်ကွာဆိုတော့အာလုံးစိတ်ဝင်စားသွားကြတယ်ပြောဘလို့ရည်ချင်းစစ်ကြမှာလဲခွန်းတော့ကိုတယောက်တစ်ချောင်းစီရွတ်မယ်မရွတ်နိုင်တဲ့လူအရှုံးသူစကားကိုအားလုံးသဘောတူကြတယ်အားလုံးကကိုကိုကိုအထင်ကြီးနေကြတာကိုကောင်းပြီလေရွတ်ကြမယ်ဒါကိုကိုဆန်းကဒီလိုရွတ်တဲ့နေရာမှာစီကံတတ်မှတ်မယ်ခွန်းတော့ဖြည့်ရမယ်ရက်တလိရွာတလိပါရမယ်မိသားစုအငွေအသက်ရှိရမယ်အခန်းအုပ်ညီရမယ်ကဲဘယ်နဲ့လဲသူစကားကိုအားလုံးကြိုကြွနေသူတွေဆိုတော့အားတက်တယ်ရောလက်ခံကြတယ်။ကောင်းတယ်ရွတ်မယ်။အခန်းအုပ်ပိုင်ပါတယ်ဖြစ်ကုန်ရောဒါအောင်ကိုဆန်းငါထိတ်ဆုံးကနေမယ်။ကိုဆန်းတော့ကငါနေမယ်။ညီကိုချင်းချင်းဆိုတော့ညှိလို့ရတယ်လေ။နောက်ပြီးတယောက်ထာတယောက်နှက်ပြီးသားဆိုတော့တခြားသူကိုနင်းလို့ရတယ်။နောက်မျိုးထူးထက်ကိုလည်းနှိမ်ညင်တာကြောင့်မင်းကငါနောက်နေဆိုတော့မျိုးထူးထက်ကလည်းသိတယ်။သူ့ကိုကျွန်တော်စာချိုးတော့မယ်ဆိုတာ။ဒါအောင်ငတိရလည်းသူလည်းလာပြီးအောင်းမိနေတာကိုရတယ်လေတွေ့ကြသေးတာပေါ့ဆိုပြီးရင်ကောပြောတယ်သူနောက်မှာမှအောင်ကြီးကကျွန်တော်တို့နဲ့လဝါချင်းရိုက်ထားသူမို့ဒါဆိုငါနောက်ဆုံးနေမယ်တဲ့အားလုံးပြေလေသွားပြီနေရာစင်လဲမှန်သွားပြီကိုဆန်းက1ကျွန်တော်က2မြို့ထူးထက်3အောင်ကြီး4အားလုံးပေါင်းမှ4ချောင်းပဲရွတ်မှာအဲ့ဒီ4ချောင်းထဲနဲ့ဟိုကောင်ကိုကြောက်ချရမှာလွယ်တော့မလွယ်လောက်ဒါပေမဲ့တက်ကနစ်ရှိတယ်လေကိုဆန်းကစရွတ်တယ်ชวยละเยตาโกซันตาตาโหจนเราอ่ะชูเดจูพยาโกคิ้นมาลุ
ကဲရတလေးရွာတလေးပါပြီတွေ့လားရွှေလာတာနေတဲ့အချိန်မှာအိမ်ရှိကျူဖျားလေးခင်းထားပြီမျိုးထုတက်မင်းမိသားစုစရိုက်ပါအောင်ကာယံကဲ့အောင်ဆိုးဆိုးတော့မျိုးထုတက်ကဟက်ဟက်ပက်ပက်ရီလိုက်ပြီဘာများလဲလို့ဗျာလို့ရွှေလာရဲ့သားကျူဖျားကိုခင်းပါလို့ဟုတ်လားဒါဆိုကျွန်တော်ကပြန်ချုံးမယ်ဗျာလူမလာခင်နင်းကြပါစို့ရဲ့တဲ့ကဲမိသားစုစရိုက်ကလေးဗျာတဲ့ရွှေလာတာနေတဲ့အချိန်မှာလင်မယားနဲ့ရောက်ကျူဖျားလေးခင်းပြီလူမလာခင်နင်းနေကြတာကဲအောင်ကြီးမင်းလက်ဆိုတော့အောင်ကြီးကမဆိုင်မတော့ပဲမေကအရင်ခံသူ့စကားကိုမို့ထုတ်တာကသူ့စကားကိုမျိုးထုတ်တာကဇဝေတော်နဲ့မိတိဘေကဆိုတော့အောင်ကြီးကလေဒီဖန်လေမိမကိုဦးစားပေးတာရွှေလာတာနေတဲ့အချိန်မှာကျူဖျားလေးခင်းပြီလူမလာခင်နင်းတာတော့မိမကိုဦးစားပေးပြီကိုရင်နင်းပေးတာတဲ့ဗါတဲ့မေကအရင်ခံတဲ့ဟုတ်ပြီအားလုံးဟုတ်သွားပြီကဲကိုပိုက်ကိုပြန်ဆိုကြမယ်ခွန်းတော်တန်တော့ပြီးသားပါသေးနော်ဆိုပြီးကိုပိုက်ကိုပြန်ဆိုကြတယ်ရွှေလာရဲ့သားကျူဖျားကိုခင်းပါလို့လူမလာခင်နင်းညပါတို့ရဲ့မေကအရင်ခံတဲ့ကိုကောင်းတော်ပြီမျိုးထုတ်တဲ့မင်းမဆိုကဲဒါကိုနောက်တစ်မျိုးထက်ချုံမယ်ဆိုပြီးကိုဆန်းကပြန်ဆက်တယ်ရွှေလာရဲ့ဝါတဲ့သူ့သာသာလည်းကြာရောမျိုးထုတ်တဲ့ကဟင်ထင်းရဆာသာဘာမှလည်းမပြောင်းပါလားဗျဒီတိုင်းဒီတိုင်းပဲဆိုတော့ကိုဆန်းကမနဲ့လေးငယ်နီးပြီလေဒါကြောင့်ရွှေလာကဝါလာတာကဲရွှေလာရေဝါတဲ့သူ့ဆာသာကိုကျွန်တော်ကရိုးရိုးလေးပဲချိုးလိုက်တယ်ကျူဖျားကိုမိုးပါလို့ခေါကောင်းကဘူးမသိဘာမသိနဲ့လိုက်တယ်လူမလာကဲဟေးဟေးလူဘာဘာသူ့ဘာသာရုပ်ပြီးသူ့ဘာသာကြောင်သွားတယ်ဒါကိုအောင်ကြီးကလည်းသူ့ပိုက်သူထဆိုတယ်မေကအရင်ခံတယ်ဆိုတော့ငတိကအောင်ကြီးကိုဟေ့အောင်မင်းပိုက်ပြောင်းလေဆိုတော့အောင်ကြီးကခေါင်းခါပြီငါဒါပဲတတာငါမပြောင်းဘူးမင်းမှလာမင်းပြောင်းဆိုဆိုတော့ငတိကဦးကြောင်ကြောင်နဲ့ရွှေလာရင်သားကျူဖျားကိုမိုးပါလို့လူမလာခင်လူမလာခင်ဘာလို့ရင်ကောင်းမလဲမေကအရင်ခံဒီကောင်စဉ်းစားနေတော့ရှိသေးတယ်အောင်ကြီးကသူ့ပိုက်သူထထရွတ်တယ်ဒါအောင်ငတိကဟေ့အောင်တိတ်တိတ်နေကွာစဉ်းစားနေတော့လူမလာခင်လူမလာခင်ပါတဲ့မေကအရင်ခံသူမရတော့ကျွန်တော်တို့ကကဲလုံးတွေကမင်းပိုက်မင်းနိုင်အောင်ချိုးပြန်ဆမယ်ဆိုပြီးပြန်ဆိုတယ်ရွှေလာရင်ဝါကျူဖျားကိုမိုးပါလို့လူမလာခင်ဟာမေကအရင်ခံဟိုကောင်မြာစာကိုဘလို့မှချိုးလို့မရတော့ဘူးကျွန်တော်တို့အဲ့ဒီတုန်းကလည်းအငိမ့်မကဖြစ်လိုက်ဘူးကံကောင်းပါလေအငိမ့်သာကားပြင်းလဲကျွန်တော်တို့ဘဝကဇက်လောကမှာဘာတွေဖြစ်နေမလဲမသိဘူးအခုနေပြန်စဉ်းစားကြည့်တော့မကဖြစ်တာလဲခက်ကောင်းကောင်းပါကားပြည့်ခဲ့ရင်အခုချိန်လောက်ဆိုတောင်ရှည်တကားကကောင်းပေါင်းစားတဖဖနဲ့ပရိသတ်ကြိုက်အောင်ပုံစံမျိုးစုံလုပ်ပြနေရအောင်မှာပါတခါတလေကျွန်တော်ပြန်စဉ်းစားမိတယ်အဲ့ဒီတုန်းကဘာလို့အဲ့ဒီစိတ်ကူးမျိုးပေါ်ခဲ့လဲပေါ့အမှန်တော့စိတ်ညစ်နေကြတာလေစိတ်ညစ်နေတော့ကိုယ့်ဘာသာကိုတခြားနည်းနဲ့အပျော်ရှာကြတာဒါပေမဲ့ကျွန်တော်တို့အပျော်ရှာနည်းကအလွန်ကောင်းငယ်တယ်။သူများတွေလိုကလပ်တွေတက်ကာရာအိုကေတွေသွားအဲ့လိုမဟုတ်ဘဲနဲ့ကိုယ်လည်းစိတ်ကြည်လင်ဝါသနာနဲ့လည်းသက်ဆိုင်တဲ့အလုပ်တစ်ခုကိုလုပ်နေခဲ့ကြလို့ပဲ။အဲ့ဒီတော့ကျွန်တော်တို့သာတခြားနည်းနဲ့အပျော်ရှာမိခဲ့ကြရင်ကုန်းကောက်ဆရာမရှိတော့အောင်သုံးစားလို့မရတဲ့သူဖြစ်နေမှာတေးကြပါတယ်။အခုလည်းကျွန်တော်တို့ကြိုးစားစားအရွယ်လူငယ်ကလေးတွေကိုမြင်နေသူတို့ရဲ့အပျော်ရှာပုံတွေကတမျိုးကြီးဖြစ်နေတယ်အရာကလေးတွေမိုးယူပြီးကလပ်တွေသွားကြတယ်။ပတ်ဝန်းကျင်နဲ့မသိမြတ်အောင်လုပ်ပြီးအပျော်ရှာကြတယ်။အမှန်တော့မလုံးသင့်ပါဘူး။ကိုဘာဝါဒနာပါလဲ။အဲ့ဒီဟာနဲ့ပတ်သက်တဲ့ပျော်ရွှင်မှုဟာဘာလဲ။ပျော်လဲပျော်ရ။ကို့အတွက်လည်းအကျိုးရှိမဲ့ပျော်ရွှင်မှုပဲရှာသင့်ပါတယ်။ Sorry ကျွန်တော်ပြောတာဆုံးမတဲ့ပါသွားရင်ခွန့်လွတ်ပါ။အခုကျွန်တော်မှဆိုပြက်လုံးပေါင်းမြောင်များစွာရှိခဲ့ပါတယ်။ကျွန်တော်ပြောပြပါမယ်။လက်ပြီ6ထက်မှာဘယ်ထက်နေခြင်းလဲတင်ငယ်ချင်းတယောက်ကမေးတယ်ကျွန်တော်ကပြန်ဖြေတယ်အောင်ဆုံးထက်ပဲနေခြင်းလဲတဲ့တင်ငယ်ချင်းကမျက်မှောင်ကြုံသွားတယ်ပြီးတော့ပြန်မေးတယ်ပုံမြင့်တဲ့ဘုံနေမျိုးပဲဘာလို့အောင်ဆုံးထက်မှာနေခြင်းလဲတဲ့ကျွန်တော်သူ့ကိုရှင်းပြရတယ်မြင်းကြီးတက်ကစတိုးဆိုင်ဖွင့်စားလို့ရတယ်ကျွန်တော်တို့အားလုံးဟာလက်ပြီရောက်ရင်တော့စတိုးဆိုင်ဖွင့်စားမယ်ဆိုတဲ့အကြံစီကြီးကြီးမားမားလူတွေစုနေပြီဘာရင်းနှီးမှမရှိပဲခြံစောင့်ပေါ်ကနဲ့ကုတ်ကက်နေနေရတဲ့အချိန်ပေါ်ကို့မှာတော့ထင်းတစ်လုံးနဲ့ထင်းတိုင်းကျဲနေကြတာ
အငိမ့်ကရာကနေပြဆက်ပါဆက်ကမယ်ဆိုတဲ့အခြေအနေရောက်လာခဲ့ကြတယ်ကျွန်တော်တို့အားလုံးနေဗံမှာကိုစီအလုံးလုံးပြီးညဘက်ကြာရင်ဇက်တိုက်တော့တာပဲတနည်းပြောရရင်ပျော်ရွှင်မှုရှာတာပါအဲ့ဒါလိုညတိုင်းဇက်တိုက်လာတဲ့အခါကျွန်တော်ကလည်းပြန်လုံးတာဝန်ခံဘဝနဲ့မကျေနပ်နိုင်တော့ပဲသူတို့ဇက်ထဲမှာပါဝင်တရုတ်ဆောင်ခြင်းစိတ်ဖြစ်လာတယ်နောက်ပြီးဒီကောင်တွေမျက်နှာတွေတရုတ်ဆောင်တိတ်မကောင်းဘူးလို့ထင်မိလို့ပါဒါကြောင့်ငါလည်းပါမယ်အဲ့ဒီတန်ကြတာနဲ့အားလုံးလန့်သွားတယ်တယောက်မျက်နှာတယောက်ကြည့်ပြီးအံ့အားသင့်နေကြတယ်ဘာလို့လဲဆိုတော့ကျွန်တော်ကတော့သူတို့မျက်နှာတွေကိုအပြစ်မြင်တာသူတို့အမြင်မှလည်းကျွန်တော်မျက်နှာကြီးဟာဘာမှလုပ်လို့မရတဲ့မျက်နှာကြီးငိုလို့လည်းမရဘူးရီလို့လည်းမရတဲ့မျက်နှာကြီးဖြစ်နေတယ်ငါလည်းပါမယ်မင်းတို့မျက်နှာတွေကမကောင်းဘူးတရုပ်ဆောင်နေဆိုတာဒါမျိုးမဟုတ်ဘူးဆိုတော့အားလုံးကရတိုက်ကြားဝင်တယ်လို့ဖြစ်ပြီးမဟုတ်သေးဘူးကိုကြီးခမရမျက်နှာကြီးကဘာမှလည်းသုံးစားလို့မရဘူး။ငိုရင်လည်းခံစားချက်မပါဘူး။ကြီးရင်လည်းခံစားချက်မပါဘူး။ကျွန်တော်တို့ကပြမယ်ဇက်မှလည်းကြာကူလီကမပါဘူး။အဲ့လိုခမရကိုဘယ်နေရသုံးရမှာလဲ။ဟင်းမရဘူး။ငါလည်းကမှာပဲ။မင်းတို့မျက်နှာတွေငါမကြိုက်ဘူး။အားလုံးစိတ်ညစ်သွားတယ်။ကျွန်တော်ကလည်းမူမူယူယူနဲ့ဇွတ်ပါမယ်ကြီးလုံနေတာကိုဒါနဲ့ကျွန်တော်လည်းပြားစက်လည်းပါအောင်သူတို့လည်းကရတာအဆင်ပြေအောင်ဇက်ကိုညှိလိုက်တယ်။ဒီလိုလို့ဆတ်ထော်တာနဲ့ကိုကြီးတေးရတာကဇက်ကိုစလိုက်မယ်ဇက်ထော်တာနဲ့ငါတေးရမယ်ဟုတ်တယ်လေဇက်ဆတ်ထော်တာနဲ့ကိုကြီးက96ပန်းယောဂနဲ့ကလူဤသူမြူဤသူလှုပ်ပြီးတေးပြီးအဲ့ဒီမှာအာသုဘမမမင်းသားမင်းသမီးစုံရမယ်ဟင်ဒါဆိုငါကတစ်စက်လုံးဘလို့ပါတော့မလဲပါမယ်လေမသားကတစ်စက်လုံးပါမယ်ကျန်တဲ့လူတွေကမသားကိုခွကားကြမယ်ကျွန်တော်ကလည်းဘာရပြီးရောမဟုတ်လားသူတို့မသားလောက်ခိုင်းတော့လဲပါရပြီးရောဆိုပြီးပါတာအဲ့ဒီတော့ဇက်ကဘလို့ဖြစ်တယ်လဲသိလားစောကြည့်ပြူတေလုံပြီးနောက်တစ်နေ့မှစ၍ယခုတင်ပြမိဇာလန်းစဖြစ်ခဲ့ပါသည်တဲ့ကျွန်တော်ကလည်းပြတဲ့ထင်ပါရလို့ဆန္ဒပြေဝခဲ့ပါတယ်သူတို့လည်းဇက်ကိုစကား၍ဖြစ်သွားပါတယ်ဒါပေမဲ့ပြဆက်မထွက်ခင်ကတည်းကကျွန်တော်ကမသားအရင်နဲ့အစောကြီးတေထားပေးရပါတယ်ပြီးတော့သူတို့ဇက်သူတို့ဆက်ကကြပါတယ်ဒါတောင်ကျွန်တော်ကတေရတာပြင်းလာပြီဆိုရင်နေရကထပြီဟေ့ဦးနေငါသေးတာမသားနဲ့တူရလားဟင်ဆိုပြီးထထမေးတယ်ပါလေဒါကိုသူတို့ကကျွန်တော်စိတ်ချမ်းသာအောင်တူပါလေဗျာခမည်းမျက်နှာကြီးကအဆကနေကလူသေးလိုပဲဟာဒါပေမဲ့လက်လက်ဆက်ဆက်သေးပြီးသားမသားထက်ခမည်းမျက်နှာကပိုးသေးတယ်အဲ့တော့ရှော့သေးရှော့သေးကျွန်တော်မှမသားနေရကတရုတ်ဆောင်ရတာတောင်ခုချက်ချင်းသေးတဲ့မသားနဲ့တူအောင်မျက်နှာလျှော့သေးပြရတယ်ဒါတောင်ဇက်ကလို့နည်းနည်းကြားလာပြီဆိုခမည်းမျက်နှာကြီးက18နှစ်ရာစုမှာတည်ခဲ့တဲ့ရှင်းဟောင်းမသားယုံကြည်ဖြစ်နေပြီနော်လျှော့သေးအောင်ဆိုပြီးတတိပင်းရရတယ်နောက်တစ်ဆက်လာလဲမပြောင်းဘူးဇက်သာပြောင်းသွားတယ်ဇလန်းအစမပြောင်းဘူးစောကြည့်ပြူတည်ပြီးနောက်တစ်နေ့တွင်ဘလို့ဖွင့်ဖွင့်ကျွန်တော်တေရကအစဖွင့်တာပဲနောက်တစ်ဆက်လဲဒီတိုင်းပဲစောကြည့်ပြူရဲ့အာသုဘမှာဖဲရရင်ဒီဇလန်းဖြစ်ပေါ်လာရသည်ဘလို့လို့လို့ကျွန်တော်ကတည်ပြီးသားပဲကျွန်တော်ကသူတို့အလဲကောင်မသေးသူတို့ကကျွန်တော်ကိုကြော်ခွကနေကြတာဒါပေမဲ့ဝစ်လေတာလားကျမငေနာလားမသိဘူးသူတို့လည်းကျွန်တော်လိုမသာထက်သေးတဲ့မျက်နှာမျိုးပိုင်ဆိုင်ရတော့တာအဲ့ဒီနေ့ကချမ်းပိုင်ရှင်အမရောက်လာတယ်လေအမဒီချံကိုရောင်းတော့မှမို့မောင်လေးတို့တော်ရကိုရွှေ့ပေးကြပါတဲ့သူပြောလိုက်တာရှင်းရှင်းလေးပါကျွန်တော်တို့အားလုံးရဲ့မျက်နှာလူသေးထက်သေးကုန်ကြတယ်ဘယ်မှနေလဲဘယ်သွားကြမလဲဘယ်သူမှမပြောနိုင်ဘူးဖြစ်ကုန်ကြတယ်အမှန်တော့သူကခြံကိုရောင်းညင်လာတာတော့မဟုတ်ပါဘူး။ဒါပေမဲ့ကျွန်တော်တို့တောင်းကျမ်းသမျှရက်ွက်ကပြန်တိုင်တဲ့ဒဏ်မခံနိုင်လို့ရောင်းချင်သွားတာပါ။တိတ်မကြပါဘူး။ကျွန်တော်တို့လူသေးမျက်နှာတစ်ဖွက်အထုပ်ကိုစီဆွဲပြီးမြောက်လူဘုံဘက်ကအိမ်တလုံးရှိစုမဲသူတွေကငွေ3,000ထုတ်ပြီးငှားနေလိုက်ကြတယ်။အဲ့ဒီမှာရင်ကျွန်တော်တို့ဇတ်ကြောပြက်သွားတော့တာပါပဲ။ကျွန်တော်လည်းမသာဝိတ်ကျွတ်သွားတော့တာပေါ့။